မင်္ဂလာပါတူတာ insight channel ကနေကြိုဆိုပါရစေဒီဗီဒီယိုကကျွန်တော်ရဲ့ channel မှာပထမဆုံးတင်ပြတဲ့ဗီဒီယိုဖြစ်ပါတယ်ဒီနေ့မှာကျွန်တော်က Canva ဆိုတဲ့ software ကိုဘယ်လိုသုံးရမလဲဆိုတဲ့အကြောင်းရှင်းပြပေးမှာဖြစ်ပါတယ် Canva ဆိုတာဘာလဲ Canva ဆိုတာက graphic design tools တစ်ခုဖြစ်ပြီးတော့ graphic design အခြေခံလုံးဝမရှိတဲ့သူတွေတောင်မှအလွယ်တကူအသုံးပြုလို့ရတဲ့ software တစ်ခုဖြစ်ပါတယ်ကျွန်တော် online shop လုပ်နေတဲ့သူတွေTikTok, YouTube, Facebook တွေမှာ content တွေဖန်တီးနေတဲ့သူတွေက Canva ကိုအသုံးပြုလို့ရမှာဖြစ်ပါတယ်ကျွန်တော် Photoshop မတက်ဘူး graphic design အခြေခံမရှိဘူးကျွန်တော်ဒီ graphic design ကိုကိုယ့်အကူဖန်တီးခြင်းပေမဲ့ဘာအခြေခံမှမရှိလို့နားမလည်ဘူးဆိုတဲ့သူတွေကဒီခြေလှမ်းကို Canva ကနေစလိုက်လို့ရပါတယ်ကဲကျွန်တော် Canva ကိုဘယ်လိုစပြီးသုံးမယ် Canva မှာဘာတွေလုပ်လို့ရတယ်ဘာတွေရှိရဆိုတော့တွက်ကြည့်လိုက်အောင်Okay ဒီမှာကျွန်တော်အရင်ဆုံး Chrome browser ကိုဖွင့်ထားတယ် browser ဖွင့်လိုက်မယ်ဘာလို့လဲဆိုတော့Canva ကနှစ်မျိုးသုံးလို့ရတယ်web page နဲ့ application page ဆိုပြီးတော့နှစ်မျိုးသုံးလို့ရတယ် web page ဆိုလို့ရှိရင်တော့ကျွန်တော် website ထဲဝင်မယ်Canva ကိုရှာမယ် login ဝင်မယ်သုံးလို့ရမယ်application page ကြတော့ဖုန်းထဲမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ laptop desktop ထဲမှာပဲဖြစ် application ထည့်ထားပြီးတော့သုံးလို့ရတာမျိုးပေါ့နော်ကျွန်တော်တခုပြပေးမယ်ဒီမှာကျွန်တော်ဆိုလို့ရှိရင်ဒီမှာတွေ့လားCanva software ကိုထည့်ထားတယ်အဲ့တော့ကျွန်တော်ဒီကနေ direct click လုပ်ပြီးတော့သုံးလို့ရတယ်ဒါပေမဲ့ကျွန်တော်တခါလဲဒီ web page သုံးတာကိုပြပေးလိုက်မယ်ဘာလို့လဲဆိုတော့ download ဆွဲမယ်ဆိုတဲ့ website တွေကနေပဲသွားဆွဲရမှာမို့လို့အဲ့တော့ကျွန်တော် Chrome မှာ Chrome တော့ဖြစ်တယ် Canva ဆိုပြီးရိုက်ရှာလိုက်မယ်ကျွန်တော်တော့ရှာထားပြီးသားဒါပေမဲ့ပြန်ရှာပြမယ် Canva ဆိုပြီးရိုက်ရှာလိုက်အဲ့ဆိုထိတ်ဆုံးမှာတက်လာတဲ့ canva.com ဆိုတဲ့ website ထဲကိုဝင်လိုက်မယ်ဝင်လိုက်ရင်အရင်ဆုံးခုမှစသုံးမဲ့လူတွေကဒီပုံစံတိုင်းပဲပေါ်မယ်ဒီ screen တိုင်းဒီမှာ design product plan business education ဒီဘက်မှာ sign up login ဆိုတာဒါပဲပေါ်မှာအရင်ကသုံးထားပြီးသားလူရှင်းတော့သုံးထားပြီးတဲ့အကောက်ပေါ်မှာဗောလေအကောက်ထဲကိုပြန်ဝင်လိုက်လို့ရတယ်ကျွန်တော်အခုအလုံးဝအစ်စ်ခုမှတည်တဲ့လူတွေအတွက်ပြောပြပေးမှဖြစ်တဲ့အတွက်အစအနေပြောပြပေးတာအဲ့တော့ sign up ကိုနှိပ်ပါပြီးလို့ရှိရင် continue with Google continue another way ဆိုတာရှိတယ်အဲ့တော့ continue with Google ဆိုလို့နှိပ်လိုက်လို့ရှိရင်ကို Google အကောက်ကြာလာမယ်အဲ့ Google အကောက်တစ်ခုကိုရွေးပြီးတော့ကျွန်တော်တို့ဝင်လိုက်ရုံပဲအဲ့တော့ continue with another way ဆိုတော့ကျွန်တော်တို့Gmail အကောက်ဝင်ရမှာပေါ့လေအဲ့ဒါပဲပေါ့အဲ့တော့ကျွန်တော်တစ်ခုခုကိုအဆင်ပြေတာတစ်ခုရွေးလိုက်ကျွန်တော် continue with Google နဲ့ရွေးပြမယ်အဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ရဲ့အကောက်ကိုရွေးလိုက်မယ်ပြီးလို့ရှိရင် sign in to Canva ဒီမှာသူပါညာပေါ့ပြောထားတဲ့ဟာကို continue လုပ်မယ်အဲ့ဆိုလို့ရှိရင်ရပြီဒီမှာအဝိုင်းလဲတာလေးကိုခဏစောင့်လိုက်ရင်ဒီလိုတက်လာမှာပေါ့ what do you be using Canva for အဲ့တော့ကျွန်တော်တို့က personal ပဲသုံးလိုက်လို့ရတယ်တော့ဒီမှာ student ဆိုရင်ကြတော့ဘာရလဲဆိုတော့ကျွန်တော်တို့ကျောင်းတက်နေတဲ့ကျောင်းသားတွေဆိုလို့ရှိရင် student ID ထည့်ပေးရတယ်ကိုတက်နေတဲ့ကျောင်း student ID ဘာညာထည့်ပေးလိုက်လို့ရှိရင်သူက provision ကို student fees နဲ့ရတယ်เนาะ student fees နဲ့ရတယ်ကျောင်းသားတွေ education purpose အတွက်သုံးလို့ရတယ်ဒီမှာ small business less company ဘာညာဆိုလို့ရှိရင်တော့ကျွန်တော်တို့ကprovision ကိုဝယ်သုံးရတယ်တစ်လကို$18 US $18ပေးရပါတယ်အဲ့လောလောဆယ်တော့ကျွန်တော် free version မှာအရင်ပြပေးမယ် personal ကိုပဲရွေးမယ် Okay ဒါကတော့ဒါအကောင့် setup လုပ်တာပေါ့လေskip လုပ်လိုက်လို့ရှိရင်ဒါအကောင့်ဒါ Canva ရဲ့ dashboard ကြီးပဲဒီပေါ်မှာပဲကျွန်တော်တို့တွေအားလုံးအလုပ်လုပ်ရမယ်ဒီမှာဆိုလို့ရှိရင် start your free trial ဆိုပြီးပေါ်နေတယ်တစ်ချက်ကျွန်တော်ကြည့်မယ်ဒါအောင်အရင်ဆုံးเนาะအဲ့တော့ကြည့် try to come out for 0သူကအခုဒီရက်ပေါင်း30 free ပေးတယ်ကိုဒီမှာ try now for 0ဆိုပြီးတော့နှိပ်လိုက်လို့ click လုပ်လိုက်လို့ရှင်သူဒီမှာ bank account တွေပါတောင်းမယ်ပါညာထည့်လိုက်ပြီးလို့ရှင်သူကရက်30 free ပေးတယ်ဒါပေမဲ့ရက်30ကျော်ရင်တော့ကျွန်တော်တစ်လကို$18ဖြတ်မှာဖြစ်ပါတယ်အဲ့တော့ဒါရက်30မကျော်သေးနဲ့ပေါ့ကျွန်တော်သုံးကျင်တယ်ဆိုရင်တော့ try now လုပ်လိုက်အကောင့်တွေပါဝင်ပြီးလို့ရှိရင်တော့ချက်ချင်းဟိုရပြီးတာနဲ့ trial version ကိုရပြီးတာနဲ့ချက်ချင်းcancel ပြန်လုပ်လိုက်အဲ့ဒါကတော့ trial version 30တော့သုံးလို့ရမှာလောလောဆယ်ကျွန်တော် free နဲ့ပြပေးမယ်ဗျာ
okay အဲ့တော့ဒါက Canva ပဲဒီပေါ်မှာအကုန်လုပ်လို့ရတယ်နော်အဲ့တော့ကျွန်တော်ပဲဒါအကောင့်လည်းလုပ်ပြီးသွားပြီပေါ့နော်အကောင့်လည်းလုပ်ပြီးသွားပြီဆိုတော့ကျွန်တော်တို့အရင်ဆုံးကြည့်လိုက်ပေါ့နော်ဒီမှာဘာတွေပေးတာဆို sheet create new document new အကုန် create လုပ်လို့ရ whiteboard တွေရှိမယ် presentation တွေလုပ်လို့ရမယ် social media ရှိမယ် photo editor ရှိမယ် video ရှိမယ် print ရှိမယ် website ရှိမယ် customize လုပ်လို့ရမယ် upload လုပ်လို့ရမယ်เนาะပြီးတော့ဒီအပေါ်မှာတစ်ချက်ကြည့်ကြည့် your design နဲ့ your design ဆိုကျွန်တော်နှိပ်ကြည့်လိုက်မယ်ကျွန်တော်ရဲ့ design ဘာမှမရှိသေးဘူးကျွန်တော် create လုပ်ထားတဲ့ design ဘာမှမရှိသေးတော့ဘာမှမပြအောင်အဲ့တော့ template ကိုကြည့်လိုက်မယ်ဒီအောက်မှာကြည့်ကြည့် template တွေအများကြီးရှိတယ်အဲ့ဒီကျွန်တော်တို့ကလေအဲ့ဒီ template တွေပေါ်မှာပဲအကုန်ဝင်ပြီးတော့ပြင်ပါဗျာသိလားအကုန်ဝင်ပြင်လို့ရတယ်အဲ့ဒါလေးပဲအဲ့တော့ထပ်ပြီးတော့ browse လုပ်ခြင်း Canva AI ဆိုတာကတော့ကျွန်တော်တို့ free version မှာ AI ကိုပုံလောက်ပဲထုတ်ပြီးတော့သုံးလို့ရမယ်ဟိုဟာ video သုံးလို့မရဘူးထင်တယ်နော်အဲ့တော့ကျွန်တော်နောက်ပိုင်း AI အကြောင်းပြောတဲ့အခါမှာဒါကိုဆက်ပြောပြမှာပေါ့နော်လောလောဆယ်တော့ template တွေသွားကြည့်မယ်ပြီးရင်ဒီမှာပါရှိတယ်ဆို create ကိုနှိပ်လိုက်လို့ရှိရင်ကိုဘာကို create လုပ်ချင်လဲဆိုတာကိုပြောပြပေးတယ်။ဟိုမှာ presentation ကို 16:9 ratio နဲ့လုပ်ချင်တာလား landscape video ကို1920 1080 နဲ့လုပ်ချင်တာလားဒါမှမဟုတ် Instagram မှာတင်ဖို့ 4:5 ratio နဲ့လုပ်ချင်တာလား poster တွေလုပ်ချင်တာလား flyer တွေပြင်ဆင်ချင်တာလား document လား resume လားlogo ဖန်တီးချင်တာလားFacebook post လားworksheet တွေဖန်တီးချင်တာလားအကုန် create လုပ်လို့ရတယ်ကျွန်တော်တို့ကเนาะဒါ create panel ပေါ့ပြီးဒါ home ဆိုတာဒါပဲဗျဒီ home မှာတော့ဒါကျွန်တော် your design လား template လား AI လားရွေးလိုက်ရင်အောက်မှာဆက်ပေါ်လာမှာပေါ့ကျွန်တော်မှလက်ရှိ design မရှိတဲ့အတွက် template ကိုပဲရွေးထားတယ်ပြီးဒါ project ကတော့ရှင်းတယ်ကျွန်တော်တို့လုပ်လိုက်တဲ့ project တစ်ခုစီတိုင်းကိုဒီမှာ folder ဆောက်ပြီးတော့ထည့်ထားလို့ရတယ်နော် folder ဆောက်ပြီးထည့်ထားလို့ရမယ်ဥပမာကျွန်တော်တို့ကဗျာဟိုကြော်ညာ design လက်ဖက်6ကြော်ညာလုပ်တယ်ဆိုတာလက်ဖက်6ကြော်ညာအတွက် design လေးတွေကိုကျွန်တော်တို့ဒီထဲမှာ folder တစ်ခုဆောက်ပြီးထည့်ထားလို့ရတယ်နောက်တစ်ခါcoffee mix ကြော်ညာလုပ်တယ်ဆို coffee mix ကြော်ညာရဲ့ design လေးတွေကိုဒီမှာထည့်ထားလို့ရတယ်ဒါပဲပေါ့နော်ဒါ template ကခုနကပြောတဲ့ကျွန်တော်တို့ယူသုံးရမယ်အစင်းနဲ့ယူသုံးရမယ် template တွေရှိရယ်ဒီ brand ကြတော့ကျွန်တော်တို့နဲ့မဆိုင်သေးဘူးလောလောဆယ်မှာ brand ကဟို premium version နဲ့နောက်ပြီးတော့တကယ်ကိုယ်ပိုင် brand ထုတ်တဲ့လူတွေအတွက်နောက်ပြီးကျွန်တော်ပြောပြပေးမှာပေါ့နော် Canva AI မလိုသေးဘူးmore ဆိုတာရှိရယ်more ဆိုတာနှိပ်လိုက်ရင် application ရှိမယ်နော် content planner ရှိမယ် design school ဆိုတာရှိမယ် application ဖတ်ကြည့်လိုက် connect create and productivity tools အဲ့တော့ဒီ application ဒါ plugin application တွေပေါ့နော်သူနဲ့ integrate လုပ်ထားတဲ့ application တွေအားလုံးကိုကျွန်တော်တို့ဝင်ပြီးမှွေနှောက်ကြည့်လို့ရတယ်ဒီမှာဆိုလို့ရှိရင် AI coloring page တို့ your avatar တို့ glass marker တို့ဒီဟာတွေက Canva နဲ့ integrate လုပ်ပြီးတော့ကျွန်တော်တို့ဖန်တီးလို့ရတယ်ဒီမှာဆိုတွေ့လား video maker တဲ့ text to video creator with optional image input ဆိုကျွန်တော်တို့ကစာရိုက်လိုက်ပြီးတော့ဒီ prompt ထည့်လိုက်တာနဲ့ video လုပ်ပေးတဲ့ဟာမျိုးပေါ့နော်ဒါတွေကတော့နောက်ပိုင်းကိုကျွန်တော်ပြောပြသွားမယ်ဒီနေ့ကတော့ကျွန်တော်တို့အကောင့်ဖွင့်တဲ့ dashboard ကိုကျွန်တော်တို့ browse လုပ်ကြည့်ကြတယ်နောက်နေ့တွေမှာကျွန်တော်တို့အရန်ရိုးရှင်းတဲ့ logo လေးတစ်ခုဖန်တီးကြည့်မယ်နော် Facebook တင်ဖို့ပဲဖြစ်ဖြစ်TikTok logo ဟိုအကောင့်မှာသုံးဖို့ပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ product logo လေးမှာထည့်သုံးခြင်းလို့ပဲဖြစ်ဖြစ်သုံးလို့ရမယ့် logo လေးတစ်ခုကျွန်တော်တို့အတူတူဖန်တီးကြည့်ပြမယ်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပေးစေချင်ပါတယ်ကျွန်တော်ဒီ Canva သင်ခန်းစာအပြင် AI နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းကျွန်တော်တင်ပေးဖို့ရှိပါတယ်AI နဲ့ Canva နဲ့ဘယ်လိုချိတ်ဆက်ပြီးသုံးမယ် AI နဲ့ video တွေ photo တွေဘယ်လိုဖန်တီးရတယ်ဆိုတော့အကြောင်းအရာတွေကိုလည်းကျွန်တော်တင်ပေးဖို့ရှိတဲ့အတွက်ကျွန်တော် subscribe လုပ်ထားပေးဖို့မမေ့ပါနဲ့ပြီးတော့အခုတင်ပြသွားတဲ့ကျွန်တော်ပြောပြသွားတဲ့ဟာကိုနားမလည်ဘူးဆိုလို့ရှိရင်မေးချင်တာရှိရင် comment မှာမေးလို့ရတယ်နောက်ဗီဒီယိုတွေမှာဆက်လုပ်မဲ့ tutorial စောင့်မျှော်ပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ရဲ့ပထမဆုံးဗီဒီယိုဖြစ်တဲ့အတွက်အမှားပါလို့ရှိရင်ကျွန်တော်အမှားဖြစ်တဲ့အတွက်နားလည်ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်